liyase longan lokai ni tu re ne theory or practical ရောတန်းတန်းကျင်နားလည်ထားမှသာလုပ်ငန်းဘက်မှာအဆင်ပြေမှာဖြစ်ပါတယ်လုပ်ငန်းကမူဝင်က calculation လုပ်ရမယ် electrical formula အကြောင်း sharing လုပ်ပေးချင်ပါတယ်အခု formula တွေမှာ P equal to VI P equal to I square R V square by R တခုတည်ထားရုံနဲ့ကျွန်တော်တို့တခြား current တွေ voltage တွေပါကျွန်တော်တွက်ထုတ်လို့ရတော့မှာဖြစ်ပါတယ်အခု table လေးမှာ ohm law ပါဝင် power resistance conductance capacitance inductance impedance frequency ပြီးတော့စသဖြင့်ဒီ formula အများကြီးမျိုးပါဝင်တဲ့အတွက်အလွန်နီးပါးဒါမှမဟုတ်ရင်လည်းတည်ထက်တာလေးမှတ်ထားပြီးတော့လုပ်ငန်းခွင်မှာတော်တော်အဆင်ပြေမှာဖြစ်ပါတယ်အခု table လေးမှာ power ကို single DC မှာ P square to VI single AC မှာ P square to VI cos phi ဖြစ်သတ်မှတ်ထားပြီးတော့ 3 phase AC မှာတော့ P square to root 3 VI cos phi ဖြစ်သတ်မှတ်ထားပါတယ်အခုပုတ်စာလေးကတော့ single phase AC system မှာ power ကိုတွက်ထုတ်ပြခြင်းနဲ့ 3 phase AC system မှာ current ကိုတွက်ထုတ်ပြခြင်းကို example တွက်ပြပေးထားတာပါ